အားလုံးကိုနေ့စဉ်မနေ့ဒီသနာစီစဉ်ကနေယေရှုနာမအားဖြင့်ကြိုဆိုနှုတ်ခွန်းဆက်တာပါတယ်ဒီကနေ့မနေ့အားလုံးနဲ့ဝင်ငါအလင်းပေးခြင်းနဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့တနာစုံမတ်တတ်တော်သူဆိုတဲ့ခေါင်းစဉ်လေးနဲ့ဝင်ငါအလင်းပေးခြင်းပါတယ်အခြေပြုခြင်းတကြံဖတ်မှာဖြစ်ပါတယ်ရှမတဲခရစ်ယာန်ခန်းကြီး9အငယ်9တနာစုံမတ်တတ်တော်သူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်တနာစုံမတ်ခြင်းကိုခံရကြလက်တန်တနာဆုံးမတ်တတဲ့သူဟာတဲ့မင်္ဂလာရှိတော်သူဖြစ်တယ်တဲ့အဲ့ဒီမင်္ဂလာရှိပါတယ်ဆိုတဲ့အရာကဘာလဲဆိုတော့တနာဆုံးမတ်ခြင်းကိုပြန်ရမယ်တဲ့ဒီစကားကအင်မတန်ရိုးရှင်းပါတယ်မူရင်းဂရိချင်းကိုတွားကြည့်မယ်ဆိုရင်လည်းတနာဆုံးမတ်ခြင်းပါပဲဒါပေမဲ့ဒီတနာဆုံးမတ်ခြင်းကဘယ်အကြောင်းအရာတွေမှာတနာဆုံးမတ်တာလဲဆိုတာကျွန်တော်အချက်၅ချက်နဲ့အနည်းငယ်အလင်းပေးခြင်း ਨੇ နံပါတ်၁တနာတက်တာသူများကိုချစ်တတ်တာအခုနားထောင်နေတဲ့ညီကိုမောင်မတွေယုံကြည်သူခရိယန်ဆိုလို့ရှိရင်ကျွန်တော်မေးချင်တယ်။သူများကိုတနာတက်လား။သူများကိုချစ်တက်လား။သူများကိုမချစ်တက်ဘူးသူများကိုမတနာတက်ဘူးဆိုရင်ဖယားသခင်ကိုချစ်တယ်လို့ပြောလို့မရဘူး။ဘာကြောင့်လဲဆိုတော့ဖယားသခင်ဖြန်ဆင်းထားတဲ့မြင်နေတဲ့ညီကိုမောင်မတွေလူတွေကိုတော့မှမချစ်နိုင်ပဲနဲ့ဖယားသခင်ကိုချစ်တယ်လို့ပြောလို့မရဘူး။ဒါကြောင့်ဖယားသခင်ကကျွန်တော်တို့ဦးစွာချစ်တဲ့အတွက်ကြောင့်ကျွန်တော်တို့ထဲမှာဖယားသခင်အချစ်ရှိလာပြီဆိုရင်သူများတွေကိုကျွန်တော်တို့ချစ်လာနိုင်ရမှာဖြစ်ပါတယ်။သူများကိုတနာတက်ရမှာဖြစ်ပါတယ်နံပါတ်နှစ်တစ်ခုကတနာစုံမတ်တက်တယ်ဆိုတာခွင့်လွတ်ခြင်းကိုပြောတာခွင့်လွတ်ခြင်းခွင့်လွတ်တက်တယ်ဆိုတာကသူများကိုမာယွန်းထားတဲ့အရာတွေအားလုံးကိုဘွေမယူဘဲနဲ့အကုန်လုံးခွင့်လွတ်ပေးတာသူများကိုတမင်တကာမာယွန်းတည်ဖြစ်ပါစေသူများကိုမထင်မဲ့ပဲပြစ်မှားတည်ဖြစ်ပါစေအဲ့ဒီပြစ်မှားတဲ့အရာအားလုံးကိုခရစ်တော်ယေရှုရဲ့မေတ္တာနဲ့ခွင့်လွတ်ပေးခြင်းဖြစ်ပါတယ်ဗလိုင်းနဲ့ခွင့်လွတ်ပေးတာတော့မဟုတ်ပါဘူး။သခင်ယေရှုခရစ်တော်ကကျွန်တော်တို့တည်တင့်တည်ထိုက်တဲ့သူကိုတော့ခွင့်လွတ်တယ်ဆိုရင်ကျွန်တော်တို့ကကျွန်တော်တို့ကိုနည်းနည်းပဲလာပြစ်မာတဲ့သူကိုဘာလို့ခွင့်မလွတ်နိုင်စရာအကြောင်းရှိလဲ။အဲ့ဒါတနာဆုံမတ်တတ်တော်သူပဲ။နံပါတ်3တစ်ခုကတနာဆုံမတ်တတ်ခြင်းရဲ့အသေးပဲကပေးကမ်းစွန့်ကြေးခြင်းလဲပါဝင်ပါတယ်။သုတ်တန်ကျမ်းခန်းကြီး7အငယ်25မှာစွန့်ကြေးတတ်တော်သူတွေကြွေဝလိမ့်မည်။သူတပားကိုရေလောင်းတော်သူဒီကိုတိုင်ရေလောင်းခြင်းကိုခံရလိမ့်မည်တဲ့တနာစုံမတ်တက်တယ်ဆိုတာသူတပားကိုစွန့်ကြဲတက်ခြင်းကူညီတက်ခြင်းစွန့်ကြဲတက်ခြင်းပေးကမ်းတက်ခြင်းလဲပါဝင်ပါတယ်လူတယောက်ဒုက္ခရောက်နေတဲ့အခါမှာကျွန်တော်တို့ကူညီနိုင်ရဲ့တာနဲ့မကူညီဘဲနဲ့နေတယ်ဆိုလို့ရှိရင်ဒါတနာစုံမတ်ခြင်းမဟုတ်ပါဘူးတနာဆုံးမချင်းဆိုတာစိတ်ထဲမှာပဲတနာလိုက်တာဆိုပြီးတော့မှအဲ့ဒီလိုမကူညီဘဲနဲ့ဘေးကနေတနာလိုက်တာဆိုပြီးမှတနေတာလဲစစ်မှန်တဲ့တနာဆုံးမချင်းမဟုတ်ပါဘူးတနာဆုံးမချင်းဆိုတာတကယ်ပဲသူများရဲ့အခက်ခဲကိုတွေ့ရှိပြီးတော့မှကူညီနိုင်တဲ့အတိုင်းအတာကနေကူညီပေးခြင်းကိုလက်တွေ့ကူညီပေးခြင်းကိုဆိုလိုတယ်โอเคเนาะအဲ့ဒီလိုလက်တွေ့ကူညီပေးနေတဲ့သူတွေဟာတဲ့သူတို့ဘာကိုရေလောင်းတဲ့သူဟာတဲ့ကိုယ်တိုင်လောင်းခြင်းကိုခံရမယ်ဆိုလိုချင်တာကသူများကိုကူညီတက်တဲ့သူဟာကိုယ်တိုင်ဖရာသခင်ရဲ့ကူညီမဆခြင်းကိုခံရမယ်အင်မတန်ရှင်းပါတယ်ဒါကြောင့်အသက်တာထဲမှာကျွန်တော်တို့သူများကိုတနာတက်ဖို့အင်မတန်ရေးကြီးတယ်ကျွန်တော်တို့သူများကိုဂရုဏာထားတက်ဖို့အင်မတန်ရေးကြီးတယ်သူများကိုတနာတက်တာသူများကိုဂရုဏာထားတာသူများကိုကူညီတာသူများကိုခွင့်လွှတ်တာသူများကိုဘွေမယူတာစွန့်ကြေးပေးကမ်းတတ်တာဒါတွေအားလုံးကဖယားသခင်ကတင့်ကိုကောင်းကြီးပေးမဲ့တော့ချက်နော်ကျင်းစာထဲမှာပြောတယ်လေတနာဆုံမတ်တတ်တော်သူတို့ဒီမင်္ဂလာရှိကြ၏တဲ့အဲ့ဒီလူတွေကဘာရမလဲဆိုတော့အဲ့ဒီမင်္ဂလာကတနာဆုံမတ်ခြင်းကိုပြန်ရမယ်တဲ့အခုနကျွန်တော်တို့ပြောတယ်တနာဆုံမတ်ခြင်းမှာအချက်၅ချက်ကျွန်တော်ရှင်းပြသွားတယ်အာချစ်တတ်တာနော်တနာတတ်တာခွင့်လွတ်တာနော်ပေးကမ်းစွန့်ကြဲတာနောက်ပြီးတော့မှဘွေမယူတာဂယုနာထိုင်းမှလက်တွေ့ကူညီတာကျွန်တော်တို့ကသူများကိုအဲ့ဒီလိုမျိုးတနာဆုံမတ်တတ်တယ်ဆိုရင်တဲ့ဖယားသခင်ရဲ့တနာဆုံမတ်ခြင်းကိုလည်းကျွန်တော်တို့ကိုယ်တိုင်ခံရမယ်တဲ့စဉ်းစားကြည့်နော်စဉ်းစားကြည့်ဖယားသခင်ရဲ့အချစ်ကိုခံရမယ်ဖယားသခင်ရဲ့တနာခြင်းခံရမယ်ဖယားသခင်ရဲ့ခွင့်လွတ်ခြင်းကိုခံရမယ်ဖယားသခင်ရဲ့ကောင်းကြီးမင်္ဂလာခံရမယ်ဘာလို့လဲဆိုတော့စွန့်ကြဲတတ်တော်သူဒီကြွယ်ဝလိမ့်မည်လို့ပြောတယ်လေဒီမှာပြောတဲ့စွန့်ကြဲတတ်တော်သူဆိုတာကဖယားတရားမှာပေးလူချင်းမဟုတ်ဘူးနော်ဒီမှာပြောတဲ့စွန့်ကြဲတတ်တော်သူဆိုတာဗိုက်စာနေတဲ့သူကိုတတ်နိုင်တဲ့လောက်ကြွေးတာဒုက္ခရောက်နေတဲ့သူကိုတတ်နိုင်တဲ့လောက်ကူညီတာဒုက္ခတွေကိုကိုယ့်ရဲ့တတ်နိုင်တဲ့အတိုင်းအတာထဲကနေဖ
ဖယားရဲ့မျက်နှာထောက်ပြီးတော့မှငါခရိယန်တယောက်ပဲဖယားသခင်ကငါအလိုတွင်တင်ထားတာပဲမရှိတဲ့သူကိုကူညီရမယ်စင်းရဲတဲ့သူကျွန်တော်တို့တနာပေးရမယ်ပေးကမ်းရမယ်ဆိုတဲ့ဟာကိုထောက်ပြီးတော့မှပေးကမ်းတယ်ဆိုရင်တဲ့ဖယားသခင်ကတင့်ကိုလည်းပေးကမ်းမယ်တင်လိုအပ်နေတာဘာလဲဖယားသခင်ဖြည့်ဆည်းပေးမယ်ဟာလေလုယာဒါကြောင့်ဒီကနေ့ခေါ်တဲ့ဒေသနာကအင်တန်ရှင်းတယ်တနာဆုံမတ်တက်တဲ့သူဖြစ်စေပါဘာကြောင့်လဲဆိုတော့အဲ့ဒီတနာဆုံမတ်တက်တဲ့သူကိုဖယားသခင်ကပြန်လေတနာဆုံမတ်ခြင်းပေးမယ်တင်ကသူတို့ဘာအင်မတန်လိုအပ်နေတဲ့အခါမှာကူညီပေးခဲ့တယ်ဆိုရင်တင်အင်မတန်လိုအပ်နေတဲ့အခါမှာဖယားသခင်ကအစ30အစ60အစ100ပြန်လေကောင်းကြီးတွန်းလောင်းမယ်ဟာလေလုယာဒါကြောင့်ချစ်တော်ညီကိုမောင်တော်တို့ပေးကမ်းစွန့်ကြေးခြင်းနဲ့သူတို့ဘာကိုကူညီခြင်းသူတို့ဘာကိုခွင့်လွှတ်ခြင်းသူတို့ဘာကိုဘွေမယူခြင်းသူတို့ဘာကိုတနာကျင်နာတတ်ခြင်းအဲ့ဒီနေရာမှာလုံးဝလုံးဝအားမလျှော့ပါနဲ့အားမလျှော့ပါနဲ့တခါတလေစိတ်ပြက်တာတွေကြုံရတယ်ဟုတ်တယ်ကိုကတနာတလောက်သူများကိုရဲ့တနာချင်းကိုလုံးဝတန်ဖိုးမထားတာတွေရှိတယ်ရှိပါတယ်ဒါပေမဲ့တနာဖို့တန်တဲ့သူမှကျွန်တော်တို့တနာနေမယ်ဆိုလို့ရှိရင်တော့ဒါစစ်မှန်တဲ့တနာကျင်နာခြင်းမဟုတ်ပါဘူးတနာချင်းနဲ့တန်တန်မတန်တန်တကယ်ပဲသူတကယ်ဒုက္ခရောက်နေတယ်ဆိုရင်ကူညီလိုက်ပါငါကူညီတယ်ဟဲ့ဆိုပြီးမှအတိမပြုခံရမှကူညီမယ်ဆိုလို့ရှင်တော့ဒါစစ်မှန်တဲ့တနာကျင်နာခြင်းမဟုတ်ပါဘူးဘယ်သူမှငါ့ကိုမတိပေမဲ့လည်းငါတော့သူ့ကိုကူညီမယ်ငါတော့သူ့ရဲ့ဒုက္ခကိုငါတတ်နိုင်တယ်လို့ဒီလိုလေးကူညီမယ်ဆိုပြီးမှတနာကျင်နာတဲ့စိတ်နဲ့သူတစ်ပါးကိုကူညီခဲ့တယ်ရှိတော့တလောကလုံးဘယ်သူမှမတွေ့ခဲ့ရင်တော့မှဖယားသခင်တွေ့တယ်လေအာမင်ဒါကြောင့်ဖယားသခင်ကတင်ဒုက္ခရောက်နေတဲ့ခါမှာတင်လိုအပ်တဲ့ခါမှာတင့်ကိုတနာစုံမတ်ချင်းပြန်ပေးမယ်တင်ကသူများကိုကူညီတာနည်းနည်းလေးပဲဒါပေမဲ့ဖယားသခင်ကတင့်ကိုကူညီတဲ့ခါမှာအစ30အစ60အစ100ပြန်လဲကောင်းကြီးပေးလိမ့်မယ်လို့ခွန်အားပေးနေနှိကုံချုပ်ပါတယ်အတူတူကဆုတောင်းရအောင်ဂျေဇုရောချီးမွမ်းနေကိုရောဒီကနေ့မနေ့မှလဲတနာစုံမတ်တက်တဲ့သူဟာမင်္ဂလာရှိကြောင်းကျွန်တော်ခွန်အားရတယ်ကျွန်တော်တို့အတ္တတာထဲမှာခရစ်တော်ရဲ့ချစ်ခြင်းမေတ္တာအဖြစ်သူတစ်ပါးကိုတနာစုံမတ်တတ်တော်သူ၊ကျင်နာတတ်တော်သူ၊ခွင့်လွှတ်တတ်တော်သူ၊သူများရဲ့အမားကိုဘွေမယူတတ်တော်သူ၊ဂယုနာရှိတော်သူ၊စွန့်ကြေးပေးကမ်းတတ်တော်သူများဖြစ်ခွင့်ပေးပါကိုရော။ဒါမှဒါလင်ကျွန်တော်တို့မင်္ဂလာရှိတော်သူဖြစ်မယ်။ဒါမှဒါလင်ဖခင်သခင်ဒီကျွန်တော်တို့အစ30အစ60အစ100ပြန်လဲကောင်းချီးပေးလိမ့်မယ်ဆိုပြီးမှတမန်ချင်းစာထဲမှာဂတိတော်ရှိတဲ့အတွက်ကြောင့်ဂျေဇုတော်ကုံတော်ပေါင်းကိုချီးမွမ်းပါတယ်။လက်တွေ့အတ္တတာမှာအခုနားထောင်နေတဲ့သူရောကျွန်တော်ဟောကြားတဲ့သူအပါဝင်တနာစုံမတ်တက်တော်သူဖြစ်လျက်ကောင်းချီးမင်္ဂလာခံရတော်သူများဖြစ်ခွင့်ပေးပါမိကြောင်းဂျေဇုတော်ချီးမွမ်းနေဆုတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖခင်။အာမင်။အရောက်ချင်းစီတိုင်းကိုဖျားရှင်ကောင်းချီးပေးပါစေတော်။